တခုံမြို့တဲ့တောင်ပိုင်းမြို့နယ်တွင်တည်ဆောက်ထားတဲ့ဒုက္ခတခုံပြည်သူ့အငှားအင်အားရှိအခန်းပေါင်း1900ကျော်ကိုလာမယ့်ဇွန်လကစတင်ပြီး၃ချိန်ခွဲကအသုံးလိုက်နေရာချထားပေးသွားမယ်လို့မြို့ပြနှင့်အင်အားဖွံ့ဖြိုးရေးဦးစီးဌာနမှသိရပါတယ်အခန်းပေါင်း 3,100 ကျော်ပါရှိတဲ့ဒုက္ခတခုံပြည်သူ့အငှားအရာကိုတခုံမြို့တည်တောင်ပိုင်းမြို့နယ်အမှတ်1လမ်းမကြီးနဲ့အမှတ်9လမ်းမကြီးလမ်းဆောင်အနီးမှာတည်ဆောက်လျက်ရှိတာပါပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလမှာလည်းအခန်းပေါင်း 1,168 ခန်းကိုပြည်သူများနေထိုင်ရဲ့အတွက်အခန်းနေရာချထားပြီးဖြစ်ပါတယ်လက်ရှိဒုတိယအဆင့်မဲပေါသူတွေကိုတော့ဇွန်လတရက်ကစတင်လို့နေရာချထားပေးသွားမှာဖြစ်ပြီးလအလိုက်နေရာချပေးမယ်အခန်းရရဲ့တော့အနေနဲ့ဇွန်လမှာအခန်းပေါင်း130ခန်းဇွန်လလမှာ864ခန်းနဲ့ဒီဇင်ဘာလမှာ292ခန်းကိုပြည်သူတွေရဲ့တော့အခန်းနေရာချထားရေးဆောင်ရွက်သွားမယ်လို့ဆိုပါရယ်အဆိုပါဒုက္ခတကုံပြည်သူအငါးအိမ်ရောက်ဒုတိယအဆင့်တိုက်90လုံးရဲ့အခန်းပေါင်း800အနက်တိုက်48လုံးရဲ့အခန်းပေါင်း968ခန်းအတွက်မိသားများရရှိပြီးဖြစ်လို့အခုမေလာအတွင်းတက်ဆင်သွားမယ်လို့သိရပါတယ်။ဒါအပြင်ငွေပေးသွင်းတာနဲ့စားကြုပ်ချုပ်ဆိုတာကိုမေလာ20ရက်နေ့ကစတင်ပြီးဆောင်ရွက်ပေးသွားမယ်လို့လည်းဆိုပါတယ်။အဆိုပါအိယာရဲ့အိမ်ခန်းငှားရမ်းခြင်းတက်တန်းက9နှစ်ဖြစ်ပြီး9နှစ်နေထိုင်ပြီးပါကအိမ်ခန်းကိုပြန်လည်အပ်နှံရမှာပါ။ကနဦးထုတ်ပြန်ချက်အရတလ9ရံခါနှုံးထားတွေကတော့ပထမထပ် 6,900 ကျပ်ဒုတိယထပ် 6,000 ကျပ်တတိယထပ် 9,500 ကျပ်စတုတ္ထထပ် 4,600 ကျပ်တို့ဖြစ်တယ်လို့သိရပါတယ်ရှင်